Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Buddhaမြတ်စွာဘုရားကိုကုသိမိပူဇော်ပါ၏ဖေယဓမ္မံတရားတော်မြတ်ကိုကုသိမိပူဇော်ပါ၏ဖေယသံဃာတော်မြတ်ပေါင်းကိုကုသိမိပူဇော်ပါ၏ဖေယဣတိပိသောဘဂဝါရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာစရဏတမ္မံနောသူကတောလောကဝိတုနုတောပုရိသဓမ္မတာရတိတတ္တာဒေဝမနုဿာနံဗုဒ္ဓောဘဂဝါအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့ကိုကုသိမိပူဇော်ပါ၏ဖေယအရဟံလူနာမြမတ္တဝါပေါင်းတို့၏ဝိစင်ကိုရောပူဇော်ထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံစိတ်ကိုယ်ရာ၌တော်မှမကောင်းမှုဟုသည်များကိုပြုတော်မမူပြောတော်မမူကြံစီတော်မမူသောမြတ်စွာဘုရားအရဟံ1500စကိလေသာအကန့်ကွက်ကိုအရဟတမတန်လျက်ဖြင့်ပိုင်းခြားပေတတ်တော်မူသောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့ကိုပူဇေမိပူဇော်ပါ၏ဘုရားသမ္မာသမ္ဗုဒ္ဓောတစ္ဆာလေးပါးမြတ်တရားကိုဆရာမကုတရားပူညာဖြင့်ကိုတော်တိုင်သိမြင်တော်မူသည်သိမြင်တော်မူသည့်အတိုင်းတတဝဝိနည်းပေါင်းတို့အားနိဗ္ဗာန်ရောက်ကြောင်းအတို့ငါဟောကြားသွန်သင်ဆုံးမတော်မူနိုင်သောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့အားပူဇေမိပူဇော်ပါ၏ဘုရားဝိဇာစရဏတမ္မနောဝိဇာသုံးပါးဝိဇာ8ပါးစရဏ15ပါးတည်းဟူသောအတိညာရောအကျင့်ဉာဏ်မှကြီးကျယ်မြတ်ပြည့်စုံတော်မူသောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့အားပူဇေမိပူဇော်ပါ၏ဘုရားသူကတော်ကောင်းမြတ်သောတရားကိုသာဟောကြားတော်မူသောမြတ်စွာဘုရားကောင်းမြတ်သောစကားကိုသာပြောကြားတော်မူသောမြတ်စွာဘုရားကောင်းမြတ်သောခရီးကိုသာကြွရှိတော်မူသောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့ကိုပူဇေမိပူဇော်ပါ၏ဘုရားလောကဝိတုတတ္တလောကဩဃတလောကသင်္ခါရလောကတိဟုသောလောကသုံးပါးကိုအကုန်အစင်သိမြင်တော်မူသောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့ကိုပူဇေမိပူဇော်ပါ၏ဘုရားအနုတ္တရောပုရိသဓမ္မတာရတိဆိုဆုံးမှလွယ်ကူတော်မူသောမြတ်စွာဘုရားမယင်ကြည်သောသူတို့ကိုယင်ကြည်အောင်ယင်ကြည်သောသူတို့ကိုနိဗ္ဗာန်ရောက်အောင်ဟောကြားဆုံးမတော်မူသောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့ကိုပူဇေမိပူဇော်ပါ၏ဘုရားတတ္တာဒေဝမနုဿာနံလူနာမြမတ္တဝါအပေါင်းတို့၏ဝိစင်ကိုရောပူဇော်ထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့ကိုပူဇေမိပူဇော်ပါ၏ဘုရားဘုဒ္ဓောတစ္ဆာလေးပါးမြတ်တရားကိုဆရာမကုတရားပူညာဖြင့်ကိုတော်တိုင်သိမြင်တော်မူပြီးသိမြင်တော်မူသည့်အတိုင်းတတဝဝိနည်းအပေါင်းတို့အားနိဗ္ဗာန်ရောက်ကြောင်းအတွက်ဟောကြားဆုံးမပြောနိုင်တော်မူသောမြတ်စွာဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့ကိုပူဇေမိပူဇော်ပါ၏ဘုရားဘဂဝါဘုံတော်၆ဆုံးတကိုးဟုံနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားဘုံတော်နာနာဉာဏ်တော်နာနာကံတော်နာနာတကိုးတော်နာနာအာရောဉာဏ်တော်တပိညုတော်ဉာဏ်တော်နာနာနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားရှင်တို့အားပူဇေမိပူဇော်ပါ၏ဘုရားအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့အားပူဇေမိပူဇော်ပါ၏ဘုရားဣတိပိသောဘဂဝါရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာစရဏဓမ္မံနောသူကတောလောကဝိတုနုတောပုရိသဓမ္မတာရတိတတ္တာဒေဝမနုဿာနံဗုဒ္ဓောဘဂဝါအရဟံတိဋ္ဌိအရဟံကိုရှင်တိဋ္ဌိတင်တိဋ္ဌိရှင်ဘုရားရှင်တို့အားပူဇေမိပူဇော်ပါ၏ဘုရားသာဓုသာဓုသာဓုပါဘုရား